ဦးဇင်းတို့ဒီတမတော်ထောက်ခံတမတော်နဲ့ပတ်သက်ပြီးမှပြောနေတဲ့တော်တော်များများလူတွေရင်းပြီးမှပြောရတာဗျာအစင်မတင်ထောင်ကျသွားနိုင်တယ်တစ်ဖက် PDF PDF ကလည်းတွေ့ရတဲ့ညိုင်းဒါမဆိုင်ဆိုလို့လည်းတွေ့ရနေရမှာလင့်လစ်တယ်လို့တွက်တက်သွားနိုင်တယ်ဒါဦးဇင်းတို့ကဒါတွေကိုမမှုမကြောက်ဘူးအမှန်တရားအတွက်ပြည်သူတွေကိုအမှန်တရားသိစေခြင်းနဲ့မြင်စေခြင်းနဲ့အတွက်ကြောင့်တမတော်သားတွေဒီအများတမတော်အများစုကဖုန်းကြီးထဲမှာလည်းဆုံးပြတော့ပါတာပဲဘုန်းကြီးတဲ့မှာလဲဆုံးယူရတော့ပါတာပဲတက်မလို့သားတွေမှာပါမှာပဲเนาะပါမှာပဲအဲ့တော့တက်မလို့သားမှာဆိုးရတူရှိလို့ကောင်းတဲ့တူလဲအများကြီးရှိတာပဲကိုကျိုးအတွက်လုတ်ပြီးမှလုတ်နေတဲ့ဟာတွေရှိတာပဲတချို့ channel မြေတွေကဘဒုပတ်တဲ့ဘဲဝပတ်တဲ့ဘဲဘူဘူးနဲ့ပတ်တဲ့ဘဲဝါနဲ့ပတ်တဲ့ဘဲဂျီတူးနဲ့ပတ်တဲ့ဟာဂျီတူးနဲ့ပတ်တဲ့တော့မလုတ်နဲ့အမားအမှန်လဲဂျီတူးကကြည်တာမဟုတ်တော့ခါတယ်လေဒါမျိုးတွေရှိတယ်တခါတယ်လေเนาะဒါမျိုးတွေရှိတယ်ကဘာပေးတဲ့ဟာတွေရှိတယ်အမမှန်လည်းမတူဒါမျိုးတူတူလည်းရှိတယ်ဆိုတဲ့အကြောင်းကိုပြောပြတာအေးစစ်စစ်သားစစ်သားအလုပ်လုပ်ဒီမှာသူ့ဟာကိုအေးစစ်စစ်နဲ့တိုင်းမြင်တဲ့မျိုးပါတာတော်အတွက်ကိုလှုပ်ဆောင်နေတဲ့တက်မတော်သားတွေလည်းလက်ချိုးရည်တွဲလို့တော့မောင်များစွာရှိတယ်ဆိုတော့ပြောပြချက်ပါဆောစောကဥစဉ်ပြောတဲ့တက်မတော်သားချိုးကတော့ဆုံးပြူကတော့လက်ချိုးရည်တွဲလို့ရတယ်ဖုံးကြီးရဲ့လည်းဒီတိုင်တက်မတော်သားဖုံးကြီးတဲ့မှာလည်းဆိုးတဲ့ဖုံးကြီးတွေကောင်းတဲ့ဖုံးကြီးတွေအများကြီးတော့ရှိနေကြတာအလုံးတိတဲ့အတိုင်းပဲဥစဉ်တို့ဒီတက်မတော်သားတွေမှာလည်းဒီတိုင်းပါပဲနော်အဲ့တော့ကိုဇော်ဘိုးဟင်းကဒကာကိုဇော်ဘိုးဟင်းတို့စီလဲသူတို့အတက်နဲ့ရင်းပြီးပြောသွားတာအများကြီးဒီနေ့တစ်တော်မှာတွေ့လိုက်တဲ့ဒကာကိုဇော်ဘိုးဟင်းပြောသွားတာမရေရာမှာတဲ့တော့ကတော့ viewer မှုတယောက်ပေါ့နော်ဦးစင်းတို့ကတော့ဒီကားနဲ့ထူးလိုက်ရင်နောက်ပိုင်းဒကာကြီးဦးစင်းတို့ကားနဲ့တော်တော်များများနဲ့အကုန်တိတယ်ဒါဦးစင်းတို့ဒီဆိုလို့ရှိရင်ဦးစင်းတို့ရီမောမောကားနဲ့ဆိုလို့ရှိရင်တိတ်သားပြီးဝဲရီမောမောကားနဲ့လည်းအများကြီးရှိတယ်အများကြီးတော်တော်များများဥစဉ်တော့ကာနေတိတယ်ဟိုချိုးဟိုဟာလာပုံမှုတွေတော်တော်များများရင်းနေတယ်အများကြီးတိတယ်အဲ့တော့ကိုသောဘိုးရင်ကတော့ပြောပါတယ်ဟာကြော်တော့ပါတယ်တဲ့ဟာတိတယ်ဥစဉ်တော့တိတယ်တကယ်လို့ဟုတ်ခဲ့ရင်တော့ဒါစစ်စစ်ရမှာပဲဘယ်တော့ရင်းနေရင်းနေဟုတ်ခဲ့ရင်တော့ထိရောက်စွာတို့တို့ထိရောက်စွာတိုင်းပြည်အတွက်ကတော့စစ်စစ်အရေးယူရမှာပဲကိုသောဘိုးရင်ဘာပြောသွားလဲဆိုလို့ရှိရင်မရေရာပြွာကုန်မှာတဲ့ဥစဉ်တော့ဒီမိတယ်ပေါ့ပီဒီအခေါင်းဆောင်ရဲ့တာကိုမိတယ်ပေါ့အဲ့မှာပီဒီအခေါင်းဆောင်တာကိုဆစ်ဆစ်ပြီးလည်းနဲ့ရှိတဲ့နေရာကြီးဘာတွေရှိတဲ့နေရာကြီးလည်းအကုန်လုံးပြောပြတယ်ဒါပေမဲ့ပြန်လွတ်လိုက်တယ်တဲ့ပြန်လွတ်လိုက်တယ်တဲ့ဘယ်လိုလဲဆိုတော့ viewer မှုကနေလွတ်လိုက်တာတဲ့ဒါမျိုးတွေဆိုဥစဉ်တော့ထဲလူကြီးတွေနတ်သက်ကတာမရှိပုံကူများတွေနဲ့ဒါတွေကတူတောင်မှတတ်တည်ရှိရှိအတက်နဲ့ဒါရင်းပြောရနော်မဟုတ်ခဲ့လူခမ်းမှာမဟုတ်ခဲ့လူခမ်းမှာတော့ရင်းပြောရနော်ဘာဖြစ်လို့ရင်းပြောရလဲတက်မတော်ကိုသူအတက်တက်မကချင်လွန်းတော့ရင်းပြောတာဒီစကားပြောရတာမဟုတ်သူတက်မတော်တက်ထက်မကတိုင်းပြည်ကိုအတက်ထက်မကတန်ဖိုးထားလို့ချင်လွန်းလို့သူဒီပြောရတာပြောရတာလိုက်မော်လဲဘလူပြန်နေပါပြီအဲ့တော့စီစီရမှာကအကြီးကြီးရဲ့အလုပ်ဟုတ်မဟုတ်စီစီရမှာဒါအလုံးလည်းရှိမှာပါဥစဉ်တို့လည်းဒါရောင်းလို့ဆက်တာလေးရှိတယ်ဒါဘာဖြစ်လို့လဲဆိုတော့ဦးစင်းတို့ခုတက်မတော်မန္တလေးကနေတင်းမောစစ်ကြောင်းမဖြစ်ဘာဖြစ်ကြောင်းမဖြစ်ထွက်တော်မယ်ဆိုလို့ရှင်အဲ့ဦးစင်းတို့မန္တလေးပီရီယာတရင်ဆိုဟိုဟာတို့တရင်မန္တလေးတရင်ဆိုအကုန်လုံးကလိုင်းပေါ်မှာတက်သွားပြီအဘယ်ချိန်စင်းဘယ်နှစ်ယောက်ဟာဘယ်ချိန်မှာတင်းမောနဲ့တက်လာမယ်ဘယ်ချိန်မှာစစ်တင်းမောနဲ့တက်လာမယ်ဟာဘယ်ကနေအာပြူစီခွေးတွေပြူဟာပြူခွေးတွေဘယ်လိုဘယ်လိုတက်လာမယ်ဆိုတခါတရင်နေရထွက်တော်မထွက်ရတို့ချက်ချင်းတရင်ကပေါက်သွားပြီမပြောခဲ့ဘူးပေါ့ကူရိုနဲ့ကျွန်တော်လည်းရတယ်တခါပဲတွေ့ဘူးလားအပြင်မှာပေါ့နော်တက်ထောက်ခံပွဲတော့အပြင်ဦးလင်းတော့အဲ့တော့ပေါ့ဆရာတော်ကိုတပည့်တော်ကပြောကျင်တာလေပေါ့ဆရာတော်တို့တည်င်းနေရမှာပေါ့တိုင်းပြည်အတွက်နိုင်ငံအတွက်ဘာသာအတွက်ပေါ့ဆရာတော်လည်းဆရာတော်လည်းအလုပ်လုပ်နေတာပဲလေကျွန်တော်လည်းဆရာတော်ဖရာတော်နဲ့အတူတူတလေတည်းစီတခီးတည်းသွားနေတာပဲဒါမဲ့ဆရာတော်ဒီနေ့ပြောလိုက်တာကတော့နည်းနည်းများတာပေါ့နော်မရရားကတဲ့တင်းကြရရိုက်နေတဲ့တင်းကိစ္စအမားကြီးတဲ့အမားကြီးဆိုရင်ကျွန်တော်ရှင်မှာအဲ့ဒီ viewer မကြီးနဲ့ဖုံးပြောထားတဲ့အတန်ဖိုင်တွေရှိတယ်ဒီနေ့မနေ့ကျွန်တော်ကုဏောင်တော်လေးကိုမေးတယ်ဘာလို့ကုဏောင်တော်လေးမနေ့မဟုတ်ပါဘူးနေခင်းပေါ့နေခင်းဘက်မှာဒီပို့စည်းတက်လာတော့ကျွန်တော်ပြောတာမှားတယ်ဆိုရင်ကျွန်တော်လာဖမ်းမှာပေါ့ဆရာတော်ဘုရားရေနော်24ရက်ကနေရှင်လအလေွာချစ်ကူသားကိုနော်ခရီးအားအမတ်လေးပြည်သူဆက်ကဖမ်းတယ်
เนาะพี่รอบิวอาล้วยไล่เด24เนี่ยนี่ผ่านไป26เนี่ยหนีกินมาลุดเดลุลุขึ้นมาเวชิกูเอียนนี่ภิรไลท์ถั่วกานสีเนี่ยเอกูเอียนนี่ภิรตูชิกูดาปี้ซงกูกูพอทาเดเล่นน่ะดีโหไลท์ถั่วกานสีเนี่ยเนาะตะเทกงว่าปี้เดียขาวซองจอซั้นขอนดีไอ้หยังปู่ดิปี้ซงกูกูเยตู้มีตินๆเยชิกูเยพ้ากั่นอูถั่วปี้ตัวบาลุลุดาจนပြောခြင်းน่ะကျွန်တော်သတင်းမားတယ်လို့ပြောလို့ကျွန်တော်ဒီသတင်းကိုမပြောခြင်းဘူးเนาะကျွန်တော်အေးစေးစေးညင်နေတာအစီပလိစီတော့ဆိုပြီးတော့နေနေတာအဲ့တော့ဆရာတော်ဖះကကျွန်တော်ပြောမယ်เนาะကျွန်တော်ဇော်ဘုန်းကြီးဘဒူခိုင်းတာမှလုံးတဲ့កောင်မဟုတ်ဘူးကိုယ်ခံချက်နဲ့ကိုနေတာအမှန်တရားကိုရေးရဲဝွင့်ဝွင့်ရှေ့ကနေပြောတာတပည့်တော်ပြောတာမားတယ်ဆိုတော့ဘာအောင်မားတာဆရာတော်ဖះတပည့်တော်ဒီမှာအတန်ဖိုင်နေအဲ့ဒီ viewer မူကြီးနဲ့ပြောထားတဲ့အတန်ဖိုင်နေရှိတယ် viewer မူကြီးကပြောတာငါမသိဘူးတဲ့ငါမသိလိုက်ဘူးတဲ့မီးသူမီးသူမီးသူတွေဒီလိုလောက်သွားတယ်ပေပေးကနေပတ်စံ9သိန်းယူတယ်လို့14သိန်းယူတယ်လို့အစားပါတယ်ဒီမှာအတန်ဖိုင်ရှိတယ်ကျွန်တော်ခေါ်စင်အဲ့အတန်ဖိုင်နေအကုန်လုံးပြလိုက်ရုံပဲအဲ့တော့တရင်မားတယ်ဆိုဆရာတော်ကပြောတာကြတော့နည်းနည်းများတယ်ဆရာတော်ကျွန်တော်တို့ကတလီတဲ့စီတခီတဲ့သွားတာလေအမှန်တရားကိုမြင်လို့တာဘာသာသာသနာကိုကာကွယ်တာတတ်မတော်ကိုချစ်တာအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုတွေဘက်ကနေအယုတ်လက်အမျက်မရွေးဘဲနဲ့ယာရုပါဝါအာနာတွေငွေကြေးတွေကိုရှေ့တန်းတင်ပြီးတော့ကျွန်တော်တို့အလုပ်လုပ်တာမဟုတ်ဘူးအမားရဲ့လူပြောတာတော့နည်းနည်းများတာပေါ့တကယ်လို့အဲ့လိုပြောမယ်ဆိုရင်တော့မှဒါကြောပါတယ်လို့ပါလို့ဆရာတော်ဘုရားကနာမည်ပဲတည်တာကျွန်တော်ကသူ့ကြီးနံဘက်ကစားတည်တာနော်ကျော်ရောင်းမှာတက်မမော်မာတို့ဘာတို့เนาะတောင်ကြီးရဲ့သိုးသူတို့မြေဝဲသွားတဲ့သိုးသူတို့เนาะเนาะဇော်လင်းထွန်းတို့เนาะဆရာတော်ဘုရားတပည့်တော်ကတက်မတော်အတိုင်းဝိုင်းနဲ့အရင်ရင်းနေတာအဲဒီဆရာတော်ဘုရားအဲ့လိုကြီးဆရာတော်ဘုရားကိုလည်းတပည့်တော်တခါမှမပြောဘူးပေါ့เนาะဆရာတော်ဘုရားပေါ့ဆရာတော်ဘုရားကိုအခုလဲရင်ကြီးကြီးပဲပြောတာပါတပည့်တော်เนาะတပည့်တော်ဘုရားမှာဘာသာသာသနာကိုအကျိုးပြုပြီးတော့မှဆရာတော်ဘုရားတိုင်းကိုနော်အမြဲတမ်းဥတည်လျက်ပါဒါပေမဲ့ဆရာတော်ဘုရားရဲ့အဲ့လိုကြီးတော့မပြောပါနဲ့မားတယ်ဆိုတာဆရာတော်ဘုရားတို့ကျွန်တော်တို့ကတလီတဲ့စီတခီတဲ့သွားနေတဲ့လူတွေဖြစ်တဲ့အတွက်အမှန်တရားကိုပဲသွားပါတပည့်တော်သူများခိုင်းတဲ့လို့မလို့ဝါသနာမပါဘူးနော်တပည့်တော်ကိုနေမျိုးကြို့လို့ကိုနေမျိုးကြို့လို့စီလည်းရောက်ဖို့ပါတယ်နော်ဆရာတော်ဘုရားအကြောင်းလည်းပြောရပါတယ်နော်အဲ့တော့ကျတော့ကျွန်တော်မားရင်ကျွန်တော်ခံပါပေါ့ကျွန်တော်မှာအစင်စင်အစင်ကဲစင်ကဲပို့ထားတဲ့အတန်ဖိုင်နေဂျူဝမ်မူကြီးနဲ့ဆက်ထားတဲ့အတန်ဖိုင်နေအကုန်ရှိတယ်အခုအဲ့ဒါဆိုဆရာတော်ဘုရားမားတယ်ဆိုရင်အဲ့ပြည်စုံကူကူပဲမားတယ်24ရက်နေ့ရနေဖမ်းနေ26ရက်နေ့မှာလွတ်ပြီးလိုက်တာဆရာတော်ဘုရားရဲ့တခါလေကြောက်အောင်လဲတပည့်တော်လဲလိုင်းပေါ်မှာနိုင်ငံအကျိုးဘာသာအကျိုးသာသနာအကျိုးတက်မတော်ရဲ့အကျိုးတက်မတော်သားတွေရဲ့အကျိုးတည်ဖို့နေတယ်ကြောက်ကြကောင်းတယောက်ပါတပည့်တော်ဖုံးဆက်ပါနော်တပည့်တော်နေကင်းတော့နောင်တော်လေးကိုကိုနောင်တော်လေးကိုကျွန်တော်ဖုံးဆက်တယ်ကိုနောင်တော်လေးကတော့ဘောနော်ကိုဇော်ဘုန်းကြီးကိုဖုံးဆက်တင်တယ်တဲ့ဒါပေမဲ့ဆရာတော်ဘုရားဘာကြောင့်ပြောလဲဆိုတာကျွန်တော်သိတယ်နော်မားတာရှိရင်ဝန်တာမေးပါဒါပေမဲ့မားပါအောင်ဆရာတော်ဘုရားမလို့တာတပည့်တော်ကဘုခါပြီးပြောလိုက်တာဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်ဗီဒီယိုအစားဆုံးကြည့်ပြီးတဲ့သူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်